Okay ဒီသင်ခန်းစာမှာတော့ကျွန်တော်တို့ interface ဖန်တီးတဲ့အခါမှာအဲ့ interface ကို same package ထဲမှာပဲ node တစ်ခုဖန်တီးပြီးအသုံးပြုမယ်ဆိုရင်ဘယ်လိုလုပ်အောင်လဲဆိုတာလေးကိုရှင်းပြပါမယ်အဲ့တော့ interface ဖန်တီးတာ message သို့မဟုတ် service သို့မဟုတ် action ပေါ့နော်ဒီဖန်တီးတဲ့နည်းကတော့ရှေ့အခန်းနဲ့အတူတူပါပဲဒီမှာလုပ်ရမယ့်အပို့အဆင့်လေး CMake links မှာသုံးရမယ့်နေရာလေးရှိပါတယ်ဒါကဘယ်နေရာလဲဆိုဥပမာ VS Code ဖွင့်လိုက်မယ်ဗျာVS Code ဖွင့်မယ်ဒီကျွန်တော်တို့ test ဆိုတဲ့ directory ထဲမှာပဲ interface တစ်ခုရှိမယ် interface ကဥပမာထားလိုက်ပါတော့ new folder MSG ပေါ့နော် MSG ဟိုဒီ message ထဲမှာတစ်ခုခုရှိမယ် new file ပေါ့နော်အဲ့တော့ something.msg ပေါ့နော်ဒီ message ရှိမယ်ဆိုရင်ဟုတ်ပြီအဲ့တော့ code file ကလည်းဒီ test ဆိုတဲ့ package ထဲမှာပဲ Python ပဲဖြစ်ဖြစ် C++ ပဲဖြစ်ဖြစ် message ကလည်းဒီထဲမှာဆိုရင်ဘယ်လိုလုပ်အောင်လဲเนาะဒါလေးကိုဆွေးနွေးမှာရှေ့ခန်းမှာတော့ကျွန်တော်တို့က interface file က teacher package ထဲမှာရှိတာပြီးတော့ဒီကောင်ကယူသုံးတာဒါကလွယ်လွယ်လေးပဲအခုခါကျတော့ interface file message ပဲဖြစ် service ပဲဖြစ်ဖြစ်ဒီကောင်ဒီ test package ထဲမှာရှိပြီးတော့ဒီ test ထဲကဒီ source code တွေကဒီကောင်ကိုယူသုံးချင်တာပေါ့เนาะအဲ့ဒါဆိုဘယ်လိုလုပ်အောင်လဲဒါကလွယ်ပါတယ်အဲ့တော့ရှေ့ခန်းမှာပြထားတဲ့အတိုင်း CMake links ထဲမှာအကုန်လုပ်ရပါလိမ့်မယ်။ဟော CMake link မှာဆိုရင်ဒါရှေ့ခန်းမှာဆိုလို့ရှိရင်ကျွန်တော်တို့dependency လိုမယ်ဆိုရင် dependency တွေထည့်ထားမယ်เนาะဒီမှာ geometry message ကိုထည့်ထားတယ်ပြီးတဲ့ခါကျတော့ generate ထွက်လာဖို့ဆို find package ROS IDE ဆိုတဲ့ကောင်လေးနော် find package ROS IDE default generator require ဆိုတဲ့ကောင်လေးလိုမယ်ပြီးတော့เนาะဒီ ROS IDE generate interface မှာကျွန်တော်တို့အခုအတိရေးမဲ့ message တို့မျိုး service interface ထည့်ပေးရမယ်เนาะဒါတော့ရှေ့ခန်းမှာလုပ်ရမှာလေအကုန်လုပ်ရမယ်ပြီးတော့ package XML ထဲမှာလည်းရှေ့ခန်းမှာလုပ်တဲ့ဒီ3ခုเนาะဒီ3ခုကိုအကုန်ထည့်ပေးရမယ်ဒါအပြင်သူ့မှာဘာလို့လာအောင်လဲဆိုတော့ဒါအပြင်သူ့မှာဘာလို့လာအောင်လဲဆိုတော့ဒီ line ပြီးလို့ရှိရင် Amen export dependency ပေါ့dependency ROS IDL default runtime เนาะ default runtime เนาะဒီကောင်လေးတစ်ချောင်းလိုပါမယ်ဒီကောင်တစ်ချောင်းပြင်နောက်တော့ဘာလို့မလဲဆိုတော့ ROS IDL get type support target ပေါ့เนาะဒီမှာဘာရေးမလဲဆို cpp underscore support target ပြီးရင်သူစီမှာ project name လေးထည့်မယ် project name ပြီးရင် ROS IDL support cpp ပေါ့နော်ဒါလေးဒီကြောင်းထည့်မယ်ပြီးလို့ရှိရင် target link library ပေါ့နော် target link library ပေါ့နော်ဒီမှာရော executable name ပေါ့နော်ရော EAC name ပေါ့နော်ပြီးလို့ရှိရင်$sign ပြီးလို့ရှိရင်$sign CVB type support target ပေါ့နော် type support target okay ဒါပဲတကယ်တော့ဒီ target link library ဒီနားမှာမရေးရအောင်ဘယ်နားမှာရေးရမလဲဒီကောင် control h နဲ့ cut လုပ်လိုက်နောက်သူ့ကိုဘယ်နားမှာရေးရမလဲဆိုတော့เนาะတကယ်မှများတာเนาะဒီမှာ program လည်းရှိမယ် interface လည်းရှိမယ်ဆိုရင်ပေါ့เนาะကျွန်တော်တို့တော့ဒါဟို interface ပဲရှိရ program တွေကမရှိ program နဲ့ဒီ package မှာရှိမှာဘယ်မှာရေးရမလဲဆိုတော့ကျွန်တော်ပြရမယ်ဒီမှာ target link ဒီဒီနားမှာရေးရမယ်เนาะဒီနားမှာရေးရမှာမဟုတ်ရေးတင်တာပေါ့เนาะအခုကျွန်တော်တို့နောက် program တစ်ခုထပ်ပြီးတော့ခေါ်လိုက်မယ်ထပ်ပြီးရေးလိုက်တယ်ပဲသဘောထားပါတော့เนาะဒါဆိုရင်ဒီမှာ control C control V เนาะဒီမှာ your EAC name ပေါ့ your EAC name your EAC နဲ့เนาะဒီမှာတော့ tutorial interface ကိုမလိုတော့ဘူးပေါ့เนาะဒီမှာဒီမို test ဆိုတဲ့ဒီ package ထဲမှာပဲ
နောက်ဒီ message ရှိမယ်ဆိုလဲဒီမှာ text ကိုထည့်ရေးပေးစရာမလိုဘူး target link library မှာဒီ HTTP name ပြန်ရေးပြီး C++ type support target ဒါလေးကိုရေးလိုက်ရပြီပြီးတော့ဒီဘက်မှာကျွန်တော်ရေးထားတယ်ဒီကောင်နှစ်ခုပေါ့နော်ဒီကောင်နှစ်ခုလည်းဒီဘက်ကိုပို့လိုက်မယ် email cmail control x ပေါ့နော်ဒါနှစ်ခုလည်းဒီဘက်ကိုပို့လိုက်မယ် control v နဲ့ paste ချလိုက်နော်တကယ်မှများတာ message တွေ interface ရဒီထဲမှာရှိမယ်ဆိုရင် message interface သင်ခန်းစာရှေ့ဗီဒီယိုမှာလုပ်ခဲ့တဲ့ကိစ္စတွေအကုန်လုံးဒီ cmail list မှာလုပ်ရမယ်အဲ့ဒီအပြင် email export dependency runtime မှာသုံးဖို့အတွက်ကြော်ညာပေးရမယ်ပြီးလို့ရှိရင် ROS IDA get type support target က CPP type support target နော်ပြီးရင်ဒီကောင်လေးကိုလည်းကြော်ညာပေးရမယ်ပြီးလို့ရှိရင် HTTP ကျွန်တော်တို့က program ရေးလိုက်ပြီး interface ကိုခေါ်သုံးလိုက်ပြီးဆိုရင်ထုံးစံနဲ့ add HTTP ထည့်မယ် email target dependency ထည့်မယ်ပြီးရင်နောက်တစ်ချောင်းက target link လိုက်ပြီးပါထည့်ရမယ်အဲ့ခါကျတော့ကိုယ့်ရဲ့ HTTP name လေးကိုပြန်ရေးပါပြီးလို့ရှိရင်ဒီ CPP type support target ဆိုတဲ့ variable လေးကိုပြန်သုံးပြီးလို့ရပါတယ်เนาะအခုတော့ဒီကောင်ကိုကျွန်တော် comment မဲ့အုပ်တိုင်းပဲကျွန်တော်လက်တွေ့လုံးမပြတော့တကယ်တော့ဒါကကိုယ့်ရဲ့ interface နဲ့ကိုရေးတဲ့ program က same package ထဲမှာရောက်နေမယ်ဆိုလို့ရှိရင်ဒီအပူသုံးချက်လေးကိုထည့်ပေးရမှာဖြစ်ပါတယ်အခုကတော့ကျွန်တော်တို့ကမလိုဘူးပေါ့နော် message အတွက် configuration တွေက tutorial interface ဘက်မှာရှိတယ်ဒီဘက်က node အတွက် configuration ကဒီဘက်မှာရှိတယ်အဲ့တော့နှစ်ခုပေါင်းရေးမယ်ဆိုရင်နှစ်မျိုးလုံးလုပ်ရမယ်နှစ်မျိုးလုံးလုပ်ရမယ်အပြင်ကိုဒီ email export dependency ရဲ့ ROS IDA get type support target ရဲ့ပြီးတော့ target link library ရဲ့ဒီသုံးချက်ကိုထည့်ပေးဖို့လိုပါတယ်အထူးသဖြင့်ပိုင်း3 file တွေရေးတဲ့အချိန်ကျရင် same package ထဲမှာထည့်ရေးခြင်းတဲ့အချိန်ကျရင်ဒါမျိုးသုံးပါတယ်အများစုကတော့တကယ်တော့ကျွန်တော်တို့ robotic က message တွေအများကြီး interface တွေအများကြီးဖန်တီးထားတယ်ဆိုရင်တော့ဒါဆိုဒီ interface message တည်တံ့ package တစ်ခုလုပ်ပြီးသုံးတာမျိုးကလည်းပိုကောင်းပါတယ်ဥပမာဆိုလို့ရှိရင် ROS to interface show motor message ရှိလားနော် motor message မရှိဘူး sensor message ပေါ့နော် show sensor message ဆိုရင်ဒါဆိုရင်သူเนาะ sensor တွေအများစုရဲ့ message တွေကိုသူစုပြီးတော့ wrap လုပ်ပေးတာပါလေ image ကိုပို့ချင်တာလား IMU data ကိုပို့ချင်တာလား joystick ကိုပို့ချင်တာလား fluid pressure ကိုပို့ချင်တာလား compress image ကိုပို့ချင်တာဘာပို့ချင်လဲသူကအကုန်လုံး message type တွေဒီစောက်ပေးပြီးသားပေါ့နော်အဲ့တော့ image ကိုပို့ချင်တယ်ဆိုလို့ရှိရင်ဒီကောင်ကိုသုံးလို့ရတယ် image transport မသုံးမဲ့ topic နဲ့ပဲသုံးမယ်ဆိုရင်เนาะအဲ့ဒါဆိုရင် sensor message MSG တဲ့က image ကိုရိုက်ကြည့်လိုက်မယ်sorry MSGS မဟုတ်ဘူး MSG ပေါ့နော် image ဒါဆိုရင် image အတွက်เนาะ image မှာဘာတွေပါလဲဆိုတော့ standard message သုံးထားတဲ့ header ပါတယ်เนาะဒီ header ကိုကြည့်ရင်တော့ROS2 interface show std message header ဆိုပြီးပြန်ကြည့်ပေါ့เนาะဒါဆိုရင်သူထဲမှာဘာတွေပါလဲတွေ့ရလိမ့်မယ်ဒီမှာလည်းတွေ့နေရပါပြီပြီးတော့integer unsigned integer နှစ်ခုပါမယ်ပြီးတော့ string တစ်ခုပါမယ် unsigned integer 8 bit ပါမယ်32 bit ပါမယ် unsigned integer 8 bit data ပေါ့เนาะဒါ matrix array အတွက် row column array အတွက်ပေါ့เนาะ okay အဲ့တော့ဒီသင်ခန်းစာကတော့တကယ်တော့ interface ဖန်တီးမယ် package တစ်ခုထဲမှာပဲအဲ့ interface ကိုပဲအသုံးပြုတဲ့ node ကလည်း same package ထဲမှာရှိမယ်ဆိုရင်လောက်ရမယ်အပူ၃ချက်ကိုပြောပြတာပါလိုရင်လည်းသုံးပေါ့เนาะမလိုရင်လည်းကြော်သွားလိုက်ပါကျေးဇူးတင်ပါတယ်